ကမ္ဘာ့ချမ်းသာဆုံးပုဂ္ဂိုလ်ဖြစ်တဲ့ Elon Musk က United ကိုဝယ်ယူဖို့လှုံ့ဆော်နေတယ်လို့ Oculus 18ရက်နေ့ကသူ့ရဲ့ Twitter မှာရေးသားခဲ့တာဖြစ်ပါတယ်။ဒါပေမဲ့အသေးစိတ်ချက်လက်တွေကိုတော့ Elon Musk ကဖော်ပြခဲ့ခြင်းမရှိပါဘူး။ Elon Musk ကတမန်ရိုးကြမဟုတ်တဲ့ Twitter post ကိုရေးသားတဲ့တမန်ကြောင့်ရှိပြီး United ကိုဝယ်ယူနိုင်ဖို့သဘောတူညီမှုရရှိခြင်းရှိမရှိဆိုတာကိုမသိရှိရသေးပါဘူး။ယူနိုက်တက်အသင်းကိုဝယ်ယူမယ်ဆိုတဲ့ post နဲ့ပတ်သက်ပြီး message ပေးဖို့တောင်းဆိုထားတာကို Elon Musk နဲ့မိသားစုတွေကအချက်ချင်းတုံ့ပြန်ခြင်းမရှိသေးဘူးလို့လည်းသတင်းမှာဖော်ပြထားတာပါ။ယူနိုက်တက်ကိုကလေးစားမိသားစုကပိုင်ဆိုင်ထားတာဖြစ်ပြီးပေါင်၄ဘီလီယံထက်ပိုပြီးရရှိမှသာရောင်းချဖို့ပြင်ဆင်ထားတယ်လို့ Britain သတင်းစာ Daily Mirror ကပြည်ရဲ့နေ့ကဖော်ပြခဲ့တာဖြစ်ပါတယ်။ယူနိုက်တက်အသင်းကကမ္ဘာမှာပိတ်သက်အင်အားအခိုင်အမာရှိတဲ့အသင်းတွေကသတင်းဖြစ်လဲရှိနေတာပါ။သူတို့ဟာ Premier League မပေးဘလားစံချိန်နဲ့အချိန်20ရရှိထားပြီး Champions League ဖလား3ချိန်ပါဝင်အောင်မြင်မှုအများကြီးရယူထားနိုင်တာဖြစ်ပါတယ်။United အသင်းဟာနီးပြားဒီစာအဲလက်ဖာဂူဆန်ထွက်ခွာခဲ့တဲ့2013နောက်ပိုင်း Premier League ဖလားနဲ့ဝေးကွာနေသလို2016 2019နောက်ပိုင်း Europa League ရပြီးကြတဲ့က Super League နဲ့ဝေးကွာနေကြတာပါ ပရိသတ်တွေကတော့ထိတ်တဲကစားသမားတွေခေါ်ဆောင်ပေးဖို့ငွေကြေး30လိုစိမရှိတဲ့ကလေးစားမိသားစုပေါ်မှာမကျေနပ်မှုတွေပိုပြီးပြင်းထန်နေကြတာဖြစ်ပါတယ် United ပရိသတ်တွေကတော့ကလေးစားမိသားစုကိုအသင်းကထွက်သွားဖို့ဆန္ဒပြမှုတွေပြုလုပ်နေကြတာပါ United ပရိသတ်ချို့ဟာအရင်ကတည်းကအသင်းကိုဝယ်ယူဖို့ Elon Musk ကိုတောင်းဆိုမှုတွေရှိကြတာပါForbes ရဲ့ခန့်မှန်းမှုအရ Elon Musk ရဲ့ကြွယ်ဝချမ်းသာမှုဟာ American Dollar 290 Billion ဖြစ်တယ်လို့သိရပါတယ်။ Elon Musk ဟာဒေါ်လာ44 Billion နဲ့ Twitter ကိုဝယ်ယူမှုကနှုတ်ထွက်ခဲ့လို့တရားစွဲဆိုမှုခံနေရတယ်လို့သိရပါတယ်။